အခုကြည့်နေတဲ့ခမရအနေနဲ့ဒီလိုမျိုးလေးတွေးကြည့်လိုက်ပါခမရသာဘီလီယံနာတစ်ထည်ကြီးတူဖြစ်မယ်ဆိုရင်တော့ငွေပေးပြီးလုံးဝဝယ်ယူလို့မရတဲ့မော်တော်ဆိုင်ကယ်တာအမျိုးအစားတစ်ခုရှိနေရဆိုတာခမရတို့သိကြလားဒါကတော့ကမ္ဘာအဆင့်မြင့်ဆုံးဆိုင်ကယ်ပြိုင်ပွဲကြီးဖြစ်တဲ့မိုတို GP ပြိုင်ပွဲတွေမှာသုံးစွဲဖို့အတွက်တည်တံ့ထုတ်လုပ်ထားတဲ့အဆင့်မြင့်နည်းပညာသုံးတာယာတွေပဲဖြစ်ပါတယ်ဒီတာယာတွေကိုအလွန်မင်းများပြားလာတဲ့သုတေသနဘတ်ဂျက်တွေအကုန်ကျခံပြီးတီထွင်ဖန်တီးထားတာဖြစ်လို့တာမန်တာယာတွေမဟုတ်ကြပဲအဆင့်မြင့်ဆုံးစီးပွားရေးလုပ်ငန်းမှုဆိုင်ရာလိုအပ်ချက်ကြီးဖြစ်ကြပါတယ်တိုင်ကွင်းထဲမှာမောင်းနှင်လို့တာယာတွေကတတ်မှတ်ထားတဲ့အပူချိန်တစ်ခုထိရောက်ရှိသွားတဲ့အခါမှာဒီပြောင်ချော်တာယာဒါမှမဟုတ်စစ်လစ်တာယာတွေကအပေါ်ရန်အသားတွေပဲအကြီးပြောလာပြီးစိတ်ကပ်သွားတတ်တာကြောင့်တင်မြင်တွေ့ရမှာပါ၎င်းတို့ရဲ့စိတ်ကပ်မှုကဘလောက်ထိပြင်းထန်တယ်လဲဆိုရင်တမ်မဏိပြားတွေကိုတောင်မှကော်နဲ့ကတ်ထားတဲ့လိုမျိုးကြီးကျစ်ပါအောင်ဆွဲကတ်ထားနိုင်စွာရှိပါတယ်ဒီလိုမျိုးအလွန်ဆင့်မြင့်လာတဲ့ကမ္ဘာနည်းပညာပြိုင်ဘက်ကုမ္ပဏီတွေစီမရောက်သွားစေဖို့အတွက်တာယာတစ်လုံးချင်းစီကိုအလွန်တင်းကျပ်စွာထိန်းချုပ်ထားကြပါတယ်ပြိုင်ပွဲပြီးဆုံးသွားတဲ့အခါမှာပြိုင်ပွဲဝင်အသင်းတွေကတာယာတွေကိုကိုပိုင်သိမ်းဆက်ပိုင်ခွင့်လုံးဝမရှိပါဘူးသူတို့ဟာအသုံးပြုထားတာယာတွေကိုထုတ်လုပ်သူတာယာကုမ္ပဏီထံပြန်လည်အနှံ့ရပြီးအဲ့ဒီကုမ္ပဏီကနေချက်ချင်းပဲလိုအပ်ချက်မပေါက်ကြအောင်ဖျက်ဆီးပြရတာဖြစ်ပါတယ်ဒါပေမဲ့စိတ်ဝင်စားတဲ့ကောင်းတာကတော့အကယ်၍ခမရအနေနဲ့ဒီတာယာတွေကိုအလကားရရှိခဲ့မယ်ဆိုရင်တော့မှ၎င်းတို့ကိုတာမန်လမ်းမကြီးတွေပေါ်မှာယူဆောင်မောင်းနှင်လို့ရမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီလိုကမ္ဘာအဆင့်မီတာယာတွေဟာအလွန်မြင့်မြန်ဆန်တဲ့နှုံထားနဲ့မောင်းနှင်ခြင်းကနေထွက်ပေါ်လာမဲ့အလွန်မြင့်မားတဲ့အပူချိန်အောက်မှာလမ်းကိုကောင်းကောင်းကပ်မိစေဖို့အတွက်ဒီဇိုင်းဆွဲထုတ်လုပ်ထားတာကြောင့်ဖြစ်ပါတယ်။တကယ်လို့ခမရအနေနဲ့အပူချိန်လုံလောက်စွာမရှိတဲ့တာမန်လမ်းမတွေပေါ်မှာတွားရမောင်းနှင်မယ်ဆိုရင်တော့တာယာသားကပြော့မလာပဲမာတာတော့ကြီးဖြစ်နေမှာဖြစ်ပြီးတင်းရဲ့ဆိုင်ကိုရေခဲပြင်ပေါ်မှာမောင်းနှင်နေရတယ်လို့မျိုးဘေးကိုရှော့တိုက်လဲကျသွားစေမှာဖြစ်ပါတယ်။ဒါကတော့ငွေရှိုံနဲ့တင်အရာအလုံးကိုပိုင်ဆိုင်ခွင့်မရနိုင်ဘူးဆိုတဲ့ထိတ်တန်းမော်တော်ဟော့စ်လောကရဲ့ထူးခြားဆန်းပြလာတဲ့အမှန်တရားတစ်ခုပဲဖြစ်ပါတယ်။